ဒီနေ့မှာတော့ရှမ်းပြည်နယ်မြောက်ပိုင်းအခြေအနေများနဲ့ဖြစ်ပေါ်နေတဲ့အခြေအနေများကိုပြောပါမယ်။ MNDAA အကြမ်းဖက်တောင်ကျန်းသူအဖွဲ့ဟာဇူလိုင်လ3ရက်နေ့မှာလာရှိုးမြို့အနီးတစ်ဝိုက်ကိုစတင်တိုက်ခိုက်ခဲ့ပါတယ်။အလားတူပဲ TNLA အကြမ်းဖက်အဖွဲ့ဟာနောင်ချိုကြောက်မဲမိုးကုံမြို့တွေကိုတိုက်ခိုက်ခဲ့တာရှိပါတယ်။ဒီလိုတိုက်ခိုက်ခဲ့ရမှာစစ်ဖက်ဆိုင်ရာနေရာများထက်တာမန်ပြည်သူတွေနေတဲ့နေရာတွေကိုရှော့တိုက်တော့ဒရုန်းတွေနဲ့ဘုံကျဲတိုက်ခိုက်တာတွေဆောင်ရွက်ခဲ့ပါတယ်။ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်တွေဆုံးရှုံးခဲ့ရပါတယ်။ဘာသာရေးဆိုင်ရာအဆောက်အအုံတွေလမ်းတံတားတွေပြည်သူပိုင်းဆေးရုံဆေးကန်းစာသင်ကျောင်းတွေထိခိုက်ပျက်စီးခဲ့ရပါတယ်။လာရှိုးမြို့တစ်ခုထဲမှာပဲကျွန်တော်စည်ရင်ကောက်လို့ရသမျှကလေးငယ်9ဦးပါဝင်ပြည်သူ30ဦးသေဆုံးပြီးဒဏ်ရာရရှိသူ55ဦးရှိခဲ့ပါတယ်ကျွန်တော်တို့တိုင်းရင်းသားပြည်သူများဟာမိမိတို့အနစ်နစ်အလားလားတားဆင်မြည်ဆက်ရှာဖွေစုဆောင်တည်ဆောက်ခဲ့ရတဲ့အိမ်တွေစိုက်တွေလုပ်ငန်းတွေပိုင်ဆိုင်မှုတွေကိုစွန့်ခွာထွက်ပြေးရပြီးတိုက်ပွဲဆောင်ခဲ့ရပါတယ်ယခုလက်ရှိအခြေအနေမှာ MNDAA TNLA အကြမ်းဖက်တောင်းကျမ်းသူများနဲ့သူတို့နဲ့ပူးပေါင်းနေတဲ့ PDF အကြမ်းဖက်များရဲ့မြို့ရွာများကိုပြစ်မှတ်ထားတိုက်ခိုက်မှုကြောင့်အဲ့ဒီဒေသကနေရဆုံးခွာထွက်ပြေးပြီးပြည်ဦးလေးမြို့တောင်ကြီးမြို့မန္တလေးမြို့အပါအဝင်အခြားမြို့ရွာတွေကိုရောက်ရှိခိုးလုံနေရသူတိုင်းရင်းသားပြည်သူဥယျာဉ်သိမ်းနဲ့ချီပြီးရှိနေပါတယ်သူတို့ကိုနိုင်ငံတော်အစိုးရဒေသဆိုင်ရာအုပ်ချုပ်ရေးအဖွဲ့အစည်းများနဲ့ဗောလန်တီယာလူမှုကူညီရေးအသင်းများပௌဂလိကစေတနာရှင်ပြည်သူများကကူညီထောက်ပံ့ပေးနေတာကိုလည်းတွေ့ရပါတယ်။တောင်ကျမ်းသူများရဲ့တိုက်ခိုက်မှုကြောင့်နေရစွန့်ခွာလာရတဲ့ပြည်သူများကိုတွာလာရလမ်းတစ်လျှောက်မှာတတ်နိုင်သလောက်ကူညီစောင့်ရှောက်ပေးခဲ့တဲ့စေတနာရှင်တိုင်းရင်းသားပြည်သူများရဲ့ကူညီလိုစိတ်ဝိုင်းဝန်းလိုစိတ်နဲ့မြမာဆိုတဲ့စိတ်ထားကိုအထူးဂုဏ်ယူပါကြောင်းပြောကြားလိုပါတယ်။ဒီလိုပြည်တော်စုစိတ်မြန်မာစိတ်ရှိတဲ့ပြည်သူလူထုကလူသားချင်းစာနာစိတ်နဲ့ဆောင်ရွက်နေချိန်မှာပြည်သူအသက်အိုးအိမ်စီးစိမ်တွေကိုဖျက်ဆီးနေတဲ့ဓမြဆန်ဆန်အခွဲစည်းတွေဖြစ်တဲ့တောင်းကျမ်းသူအဖွဲ့တွေကိုအားပေးအားမြောက်လုပ်နေတဲ့ပြည်ပကိုထွက်ပြေးတိမ်းဆောင်ပြီးပြည်ပအားကိုပစိန်ရိုးလုပ်နေတဲ့သူတွေအခွဲစည်းတွေမီဒီယာတွေကိုလည်းစိတ်ပြက်ဖွယ်တွေ့ရပါတယ်ကျွန်တော်တို့ပြည်ရင်းသားပြည်သူလူထုရဲ့တေကျက်ပြည့်ရှိမှုအိုးအိမ်နေရာချက်စီးဆုံးရှုံးခံရမှုပြည်သူပိုင်းလမ်းတံတားစာတင်ကျောင်းဆေးရုံကိုးကွယ်ရာနေရာတွေဖြစ်တဲ့ဖျားကျောင်းဘာသာရေးအဆောက်အအုံတွေပျက်စီးရမှုတွေကိုဝမ်းသာအားရဖြစ်နေတဲ့သူတွေဟာသူတို့ရဲ့စိတ်ထဲမှာကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးကျွန်တော်တို့ပြည်သူလူထုအပေါ်မှာဘလောက်ထိကောက်ကျစ်ဆင်လဲတဲ့စိတ်ဖြက်လို့ဖြက်စီးစိတ်ရှိတယ်ဆိုတာကိုအထင်သာပေါ်လွင်ပြပနေတာဖြစ်ပါတယ်ပြည်သူလူထုတရားလုံးဝိုင်းဝန်းပူပေါင်းပြီးထိထိရောက်ရောက်ပြသားစွာစန့်ကျင်ကြရပါမယ်မနေ့က MNDAA အကြမ်းဖက်အဖွဲ့ကလာရှိုးမြို့ကိုတိမ့်ပိုက်နိုင်ပြီဆိုပြီးကြော်ညာခဲ့တာတွေ့ရပါတယ်တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူတဦးကအဲ့ဒီသတင်းနဲ့ပတ်သက်ပြီးဒီသတင်းဟာမဟုတ်မှန်ကြောင်းနဲ့မဟုတ်မှန်လောက်ကျန်ဝါဒဖြန့်မှုသာဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပြီးဖြစ်ပါတယ်ဒီ MDA အကြမ်းဖက်အဖွဲ့ရဲ့ကျင်ညာချက်ထွက်ပြီးအချိန်နှင်းငယ်အတွင်းမှာပဲ BBLA ဆိုတဲ့ဗမာတစ္ဆာဖောက်လောက်ကောင်အဖွဲ့ကလည်းတန်ရောင်လိုက်ပေးတာလေခေါင်းဆောင်လုပ်တဲ့လူကလည်းမီဒီယာများကိုပြောကြားပေးတာလေထုံးစံအတိုင်းပဲပြည်ပြမီဒီယာတွေပြည်ပအားကိုပစိန်ရိုးတွေကအော့အော်တောင်းနေဝါဒဖြန့်တာတွေကိုဆောင်ရွက်ခဲ့ပါတယ်ပိုပြီးထူးခြားတာကတရုတ်ဘာသာစကားနဲ့ TikTokဝီချက်စာမျက်နှာတွေမှာဝါဒဖြန့်မှုတွေကိုအရေးအတွက်များစွာလှုပ်ဆောင်ခဲ့ကြောင်းတွေ့ရပါတယ်။ဒီအဖြတ်သမားတွေဘာလို့ကြီးပဲတလဲ။ဒီမဟုတ်မမှန်သတင်းကိုအရှိန်ဟုန်နဲ့ဘာလို့ဖြန့်တယ်လဲဆိုတာကျွန်တော်တို့ပြည်သူလူထုလုံခြုံရေးအခွင့်အရေးများအားလုံးသိဖို့လိုအပ်ပါတယ်။ MNDAA TNLA PDF အကြမ်းဖက်အဖွဲ့တွေဟာဒီဇွန်လအတွင်းမှာလာရှိုး၊နောင်ချိုး၊ကြောက်မဲ၊တီဘော၊ဒေတာတဝိုက်တိုက်ပွဲတွေမှာတေဆုံးဒဏ်ရာရပျောက်ဆုံးထ
ထွက်ပြေးသူတွေတော်တော်များခဲ့ပါတယ်။ဒါကြောင့်စစ်ဘေးရှောင်ပြည်သူတွေသူတို့မတရားသိမ်းပိုက်ခဲ့တဲ့ရွာတွေကကလေးသူငယ်တွေတက်ကြီးရွေုံများအပါအဝင်တိုင်းသားပြည်သူလူထုကိုမတရားဖမ်းဆီးပြီးတိုက်ပွဲဝင်ခိုင်းခဲ့ပါတယ်။ဒေသပြည်စည်းမှုများထပ်မံရှိခဲ့ပါတယ်။ဒါကြောင့်သူတို့ရဲ့အခြေအနေမှန်ကိုဖုံးကွယ်ဖို့သူတို့ရဲ့စိတ်ဓာတ်ရေးရာထိခိုက်နေမှုကိုဖုံးကွယ်ဖို့ဆောင်ရွက်ရခြင်းဖြစ်ပါတယ်။ဒီနေရာမှာထပ်မံအသိပေးလိုတာကတော့ဒီ MNDAA TNLA နဲ့အခြားအကြမ်းဖက်ဓမြအဖွဲ့တွေမှာမတရားစုဆောင်းခံထားရတဲ့ပြည်သူလူထုအနေနဲ့ဘေးကင်းရာကိုထွက်ပြေးလာရောက်နိုင်ပါတယ်။ကျွန်တော်တို့တပ်မတော်နဲ့လုံခြုံရေးအဖွဲ့အစည်းများကသူတို့ရဲ့အသက်အာဏာရည်နဲ့လုံခြုံရေးကိုခိုင်ခိုင်မာမာအာမခံပါတယ်။လာရှိုးနဲ့ဆက်ဆက်ဒေသတွေကိုအကြမ်းဖက်တွေတိုက်ခိုက်တဲ့အခါမှာဒေသခံပြည်သူလူထုအပါအဝင်မြန်မာတနိုင်ငံလုံးကပြည်သူတွေတရုတ်နိုင်ငံသားတွေကအစ၎င်းတို့ရဲ့ဓမြဆန်ဆန်လှုပ်ရက်ကိုဝိုင်းဝန်းကန့်ကွက်ခဲ့ပါတယ်။ဒါကြောင့်ပြည်သူလူထုထိတ်လန့်ကြောက်ရွံ့အောင်ပြည်သူတွေနေတဲ့ရက်ွက်တွေအိမ်တွေပေါ်တက်တက်ရှော့တိုက်တုံးလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးပြည်သူတွေထွက်ပြေးအောင်လှုပ်ဆောင်ခဲ့ပါတယ်။အရသာဟန်ဆောင်ပြီးပြည်သူတွေနေရာတွေကိုဝင်ရောက်ခဲ့ပါတယ်။ပြည်သူလူထုရဲ့ဝိုင်းဝန်းစန့်ကျင်မှုကျွန်တော်တို့တိုင်းရင်းသားပြည်သူလူထုရဲ့စီယုံမှုခင်မြင့်ချက်တွေကိုဖြိုခွဲဖို့ဆောင်ရွက်ခဲ့ခြင်းဖြစ်ပါဒါပြင်သူတို့နောက်ကွယ်ရနေထောက်ပံ့နေတဲ့ပြည်တွင်းပြည်ပအဖွဲ့အစည်းတွေစီကနေသူတို့အသက်ဆက်နိုင်ဖို့လိုအပ်ချက်တွေကိုပုံမူရရှိနိုင်ဖို့ဆောင်ရွက်ခဲ့ခြင်းပဲဖြစ်ပါတယ်။ဒီနေ့မှလည်းလာရှိုးမျိုးတချို့နေရာတွေမှာအရွက်ဝတ်တွေနဲ့ဝင်ရောက်နေရယူပြီးမှယူနီဖောင်းလဲပြီးလမ်းလျှောက်ပြတာတွေအလံလွင့်ပြတာတွေလာရှိုးမျိုးပေါ်တချို့နေရာတွေမှာမော်တော်ရဲနဲ့လျှောက်သွားပြီးဓပုံရဗီဒီယိုရိုက်ပြီးဝါဒဖြန့်တာတွေကိုစောင့်ရွက်နေတာကိုတွေ့ရမှာဖြစ်တယ်။ဒါတွေကိုကျွန်တော်တို့တိုင်းရင်းသားပြည်သူလူထုဒီဒေသမှာပြည်သူအသက်အိုးအိမ်စည်းစိမ်တဲ့နိုင်ငံတော်အတွက်ရွေးရွချွံ့ချွံ့တိုက်ပွဲဝင်နေတဲ့တပ်မတော်သားများမြန်မာနိုင်ငံရေးသားဖွဲ့ဝင်များပြည်သူစစ်တပ်ဖွဲ့ဝင်များအားလုံးကသိရှိဖို့လိုအပ်ပါတယ်။ MNDAA TNLA အကြမ်းဖက်ဓမြအဖွဲ့တွေဟာအကြောင်းမျိုးမျိုးပြပြီးဒေသခံတိုင်းရင်းသားပြည်သူလူထုတွေရဲ့ပိုင်ဆိုင်မှုတွေအသက်အိုးအိမ်စည်းစိမ်တွေကိုတိုက်ခိုက်နေတာဖြစ်ပါတယ်။သူတို့မတရားကျူးကျော်ထားတဲ့နယ်မြေတွေမှာလူမျိုးရေးခွဲခြားဆက်ဆံတာတွေမတရားသိမ်းပိုက်တာတွေအတင်းအဓမ္မစစ်သားစုဆောင်အသေးခံခိုင်းတာတွေလှုပ်ဆောင်နေရရှိပါတယ်။သူတို့အချင်းချင်းတောင်နယ်မြေလုနေတာကိုတွေ့ရမှာဖြစ်ပါတယ်။သူတို့မတရားကျူးကျော်ထားတဲ့ဘယ်နယ်မြေတွေမှာဒေသခံပြည်သူလူထုရဲ့လူမှုစီးပွားဘဝတိုးတက်နေသလဲ။လုံခြုံနေသလဲဆိုတာကိုမိကွန်းထုတ်ချင်ပါတယ်။တိုင်းသားပြည်သူလူထုအပေါ်လက်နက်အားကိုးနဲ့အနိုင်ယူနေတဲ့ဓမြအဖွဲ့အစည်းတွေသာဖြစ်ပါတယ်။ကျွန်တော်တို့တပ်မတော်ဟာမြမလွတ်လပ်ရေးနဲ့အတူပေါ်ပေါက်လာတဲ့တပ်မတော်ဖြစ်ပါတယ်။မြမလွတ်လပ်ရေးကိုတိုင်းသားပြည်သူလူထုနဲ့အတူလက်တွဲပြီးအသက်သွေးချွေးများစွာပေးဆက်ရယူခဲ့ရပါတယ်။လွတ်လပ်ပြီးမြန်မာနိုင်ငံမှာတောင်ညာသူအဖွဲ့မျိုးစုံတပုံထမှုကြောင့်ရန်ကုန်အစိုးရလိုအခေါ်ခံရတဲ့ကာလမျိုးမှာအဝင်သည့်တိုင်းရင်းသားပြည်သူလူထုနဲ့ပူးပေါင်းပြီးနိုင်ငံလွတ်လပ်ရေးနဲ့မြန်မာပြည်သူလူထုရဲ့အချုပ်အခြာအာဏာကိုထိမ့်သိမ်းကာကွယ်ခဲ့ရပါတယ်။တပ်မတော်မှာစစ်တိုင်းဒေသကြီး14ခုရှိတဲ့အနေနဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကအစင်အာကြီးမားတဲ့စစ်တိုင်းကြီးဖြစ်ပါတယ်။ပြည်ပကွန်မန်ဒါကျူးကျော်စစ်ကိုရိုက်ချိုးခဲ့ပါတယ်။ဘာကဘာတွေရဲ့ကျူးကျော်စစ်တွေကိုအကြိမ်ကြိမ်ရိုက်ချိုးခဲ့ပါတယ်။ဒေသခံတိုင်းရင်းသားပြည်သူလူထုကိုဓမြပါပါစစ်ဘရင်ဘိန်းဘရင်တွေရဲ့ဖိနှိပ်မှုအောက်ကလွတ်မြောက်အောင်စွမ်းဆောင်ပေးခဲ့တဲ့စစ်တိုင်းကြီးတစ်ခုဖြစ်ခဲ့ပါတယ်။ဒီနေ့ဒီအချိန်ကမှအခြေအနေအချိန်ခါတွေအရဓမြပါပါစစ်ဘရင်ဝါဒဟာဖုံးကွယ်မှုအမျိုးမျိုးဝါဒဖြန့်မှုအမျိုးမျိုးလူမျိုးရေးမိုင်းအမျိုးမျိုးနဲ့ခေါင်းထောင်ထလာတာကိုတွေ့ရမှာဖြစ်ပါတယ်။ဒီနိုင်ငံဒီပြည်သူလူထုအပေါ်မှာအချက်စိတ်ရရှိတဲ့တစ္ဆာမဲ့တဲ့လောက်ကောင်များနဲ့အဖွဲ့အစည်းများရဲ့ရုံမာသောပူပေါင်းကြံစီမှုဓမြသာသာစစ်ဘေးရင်ဝါဒကိုပံ့ပိုးနေမှုတွေကိုလည်းတွေ့ရမှာဖြစ်ပါတယ်ဒီကိစ္စတွေဟာအဆုံးသတ်ခံပြီးငြိမ်းချမ်းနေပြီလို့ဖြစ်နေပါပြီငြိမ်းချမ်းနေပြီထထအောင်မဟုတ်မမှာဝါဒဖြတ်ဆောင်ရွက်နေတာပြည်သူလူထုအပေါ်မှာဖိနှိပ်ပြီးစစ်သားစုဆောင်တိုက်ပွဲဝင်ခိုင်းနေတာတွေတွေ့ရမှာဖြစ်ပါတယ်ဒါတွေကိုကျွန်တော်တို့သတိရှိဖို့လိုအပ်ပါတယ်အားလုံးကဝိုင်းဝန်းပူးပေါင်းဆောင်ရွက်ဖို့လိုအပ်ပါတယ်မျိုးရွာတွေကိုအရသာအယောင်ဆောင်ပြီးစိတ်ဝင်လာတဲ့အကြမ်းဖက်တွေလောက်ကောင်တွေကိုတိုင်းသားပြည်သူလူထု
တမတော်မြန်မာနိုင်ငံရဲတပ်ဖွဲ့တည်သူစစ်တပ်ဖွဲ့ဝင်များလက်တွဲညီညီတုတ်တင်ရှင်းလင်းရမှာဖြစ်ပါတယ်။နိုင်ငံဝန်းစွန့်စွန့်သာသာတိုက်ပွဲဝင်နေတဲ့တမတော်သားများမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များတည်သူစစ်တပ်ဖွဲ့ဝင်များတိုင်းရင်းသားအဖွဲ့အစည်းများနဲ့တိုင်းရင်းသားပြည်သူလူထုများကိုနိုင်ငံတော်နဲ့ပြည်သူလူထုကအလေးထားတန်ဖိုးထားဂုဏ်ယူလျက်ရှိကြောင်းဂုဏ်ယူစွာပြောကြားလိုပါတယ်။တိုင်းသားပြည်သူလူထုကိုကာကွယ်သောကာကွယ်စစ်ဟာမုတ်ချအောင်မြင်ရမှာဖြစ်ပါတယ်။မြန်မာနိုင်ငံရှိနေသဖြင့်တမတော်ရှိပါမယ်။တမတော်ရှိနေသဖြင့်မြန်မာနိုင်ငံတည်တံ့ခိုင်မြဲရပါမယ်။ပြည်သူလူထုရဲ့ပိုင်ဆိုင်မှုအသက်အိုးအိမ်စည်းစိမ်နဲ့လူမှုစီးပွားဘဝလုံခြုံစေရပါမယ်။တိုင်းသားပြည်သူလူထုတရားလုံးကလည်းဝိုင်းဝန်းပြီးလက်တွဲညီညီဆောင်ရွက်ရင်းအမိမိตายရစေဖို့ငါတို့အမိကိုငါတို့ကာကွယ်ကြပါလို့ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်